ကျွန်တော်အရင်ပြောနေထားတဲ့ဇက်ကောင်ဖြစ်မလာတဲ့အခါကျတော့ကျွန်တော်လဲကြရင်ပြန်ထားရမယ်ရှေ့ဆက်သွားရမယ်လीတရားရခိုင်တော့ဖြစ်နေတာအစည်းဆိုတဲ့ဇကားလေးပေါ့နော်ကျွန်တော်အဲ့အတွက်စိတ်ရောကိုယ်ရောနှစ်ပြီးတော့အများကြီးဒီစိတ်နှစ်ထားပေါ့နော်ဒီစပိုင်ဆိုတဲ့ character မှာပေါ့နော်စိတ်အများကြီးနှစ်ထားတယ်ပြီးတော့ကျွန်တော်တို့ဒီ table reading နေနဲ့ခဏခဏလုပ်တယ်ပေါ့နော်အကုန်လုံးအစဉ်ပြေနေပြီပြင်ဆင်ပြီးသွားပြီရိုက်တော့မယ်ဆိုတဲ့အချိန်မှာကျွန်တော်တို့ဒီ covid ဖြစ်ထားတယ်ပေါ့နော်ရိုက်လို့အစဉ်မပြေခဲ့ဘူးပြီးတော့ဒီနိုင်ငံကြီးဖြစ်သွားတယ်ပေါ့နော်အဲ့တော့လေပူဆိုးရတာပေါ့ခဲလို့မရတော့ဘူးကျွန်တော်တို့အဲ့ဒီခါကျတော့ကျွန်တော်ဂျားထဲမှာဒီကျွန်တော်အရင်ပြောနေထားတဲ့ဇက်ကောင်ဖြစ်မလာတဲ့အခါကျတော့ကျွန်တော်ဂျားထဲမှာစိတ်တက်ကြတာတွေပြီးတော့ဝမ်းနေတာတွေအများကြီးဖြစ်ခဲ့တယ်ပေါ့နော်ဟိုဒါပေမဲ့ဟိုဒါရကြံခဲ့ပါပြီကျွန်တော်တို့လူဆိုတာကတော့လဲကြရင်ပြန်ထားရမယ်ရှေ့ဆက်သွားရမယ်လीလဲကြရင်အဲ့နဲ့မှာပဲထိုင်နေချလို့မရဘူးအဲ့တော့ကျွန်တော်စက်ကြိုးစားတယ်အာကျွန်တော်ရဲ့ကြိုးစားမှုရလဲနေတဲ့ဒီအိမ်မက်ထဲကအိမ်မက်ဇလန်းမှာပါဝင်တရုပ်ဆောင်ခွင့်ရခဲ့ရပေါ့နော်ဒီကျွန်တော်ကိုဒီဇလန်းထဲမှာပါဝင်တရုပ်ဆောင်ခွင့်ရအောင်ဟိုကိုကြီးထောက်ခံပြီးရဥစီရောပြီးရင်ကျွန်တော်ကိုစိတ်ဝင်စားနဲ့ဟိုယုံကြည်မှုအပြည့်ပေးတဲ့ဒီဒရိုက်တာကိုပြစ်ဖြိုးနိုင်ရောယေရှုအများကြီးတင်ပါတယ်တရားရခိုင်တော့ဖြစ်နေပါပြီကျွန်တော်ဇကားမြိုက်ခင်နှစ်လလောက်တည်းကကျွန်တော်အများကြီးပြင်ဆင်ထားတာပေါ့နော်ကျွန်တော်ဇန်ညုံးဆိုတဲ့တအုပ်လို့ရပါပြီကျွန်တော်ဒိုင်အလော့တီရောတအုပ်လို့အလွတ်ရသွားပြီခုခုကိုလည်းခွန်ဆက်ပိုင်းဖြစ်အပြင်မှာပြောင်းလဲနေရပေါ့နော်ဟိုနူးညက်ခွန်ဆက်ပိုင်းကဒီနူးညက်တိမ်မွေတဲ့အောင်လေးတရားပေါ့နော်အဲ့တော့ကျွန်တော်ခုခုကိုလည်းကျွန်တော်ပုံစံကငိုကအေးအေးလေးဆိုပေမဲ့ကျွန်တော်ကဒီနူးညက်ညက်တော့အဲ့လိုတိတ်ပြီးမနေတော့ဘူးပေါ့နော်ဒါပေမဲ့ခွန်ဆက်ပိုင်းဆိုတဲ့ဇက်ကောင်ကစိတ်ထဲရောက်လာပြီးနောက်ပိုင်းမှာကျွန်တော်စိတ်ထားလေးရဲ့နူးညက်နေရတယ်ပြီးတော့ကျွန်တော်ရဲ့နေဖို့ထိုင်ဖို့အစားပြောင်းသွားတယ်တန်တန်ပြပြလေးနဲ့အဲ့လိုမျိုးပေါ့နော်အစုံပိုင်းပြောင်းသွားတယ်ပေါ့အဲတရားဟန်တို့ ready ဖြစ်နေပြီပေါ့နော်အဲ့အချိန်မှာဖြစ်မလာခဲ့တာပေါ့နော်ဒါကျွန်တော်ခုခုကိုတက်ပြိတ္တရီတော့ပို့ပြီးတော့ဟိုဝန်နေမိရပေါ့နော်ပြိတ္တရီကလည်းအရင်မျှော်လင့်ထားတာပေါ့နော်ကျွန်တော်ဒီကတ်စတင်ဝင်ခဲ့တဲ့ကကျွန်တော်ကိုခွန်စားပိုင်ဆိုပြီးတော့အဲတော့မင်းများဟိုသဘောတူအားပေးကြတာပေါ့နော်ခွန်စားပိုင်နဲ့အဆင်ပြေရပေါ့နော်တကယ်လည်းခွန်စားပိုင်ဖြစ်လာခဲ့တယ်ကျွန်တော်ကျွန်တော်တို့စူးစမ်းမယ်ဆိုပြီးအခေတာမြဖြစ်မလာခဲ့ဘူးเนาะစောက်မြုံနေပိတဲ့တွေလည်းမကြည့်ရသေးတဲ့အတွက်ကျွန်တော်တို့တို့တော့ပို့ပြီးတော့စိတ်မကောင်းဝင်နေဖြစ်မိရပါเนาะအစကတော့ကျွန်တော်နည်းနည်းတော့ဆိုရင်တာပေါ့เนาะဖြစ်ပါမလားငါနဲ့ဖြစ်ပါမလားငါနဲ့ဖြစ်ပါမလားဆိုတော့တခြားတဘောတော့မဟုတ်ဘူးကျွန်တော်တေးဥဆောင်နိုင်ပါမလားကျွန်တော်တေးဥဆောင်နိုင်အစွမ်းကြီးစကေးပေါ့เนาะဒီကျွန်တော်ကပြီးတော့ဒီကိုချာကြီးနဲ့တွေ့တရုပ်ဆောင်အောင်ပါဒါမိန်ကလေးတယောက်နဲ့တွေ့ဖက်တရုပ်ဆောင်အောင်လည်းမဟုတ်ပဲနဲ့ယောက်ျားလေးတယောက်နဲ့တွေ့ဖက်တရုပ်ဆောင်အောင်ပါဘောနော်ငါလုံနိုင်ရဲ့လားအစတွေးမိရဲ့ပြီးပြီကျွန်တော်တော်တော်စဉ်းစားလိုက်သေးရဲ့ဘောနော်စဉ်းစားပြီးတော့မှဟိုအမှုပညာရှင်ဆိုတော့ကျွန်တော်စိတ်ဆက်ကြအောင်အယုတ်ထင်ရမှာပဲလေအဲ့ခါကျတော့ဘာဖြစ်ချကွာငါလုံနိုင်ရမယ်ဘယ်ကာရက်တာမျိုးမဆိုငါတရုပ်ဆောင်နိုင်ရမယ်ဆိုပြီးတော့ပါဝင်ပြီးရပါဇာတ်လမ်းထဲမှာကြတော့ဒီခွန်ဆက်ပိုင်းနဲ့ဒီကိုထပ်ပိုင်းရပါတော့ငွေတွေကသူနေတာပါတော့ညီကိုလိုလဲနေတာတယ်ဒါပေမဲ့ခွန်ဆက်ပိုင်းစိတ်ထဲမှာဒါသူဘယ်လိုပြောမလဲဖြူစင်တဲ့အချက်နဲ့ချစ်တာပါတော့ဖြူစင်တဲ့ခွန်ဆက်ပိုင်းရဲ့အချက်ကဖြူစင်တဲ့အယောင်မပေါဘူးလိုချင်လို့ချစ်တာမဟုတ်ဘူး तू ကဒီတိုင်းလေးပဲ तू သူ့ဘောငငယ်ကကောင်းကင်ယာတွေတခုရှိလို့ပါတော့အဲ့အတော့နဲ့ तू ကချစ်နေရပါအဲအပြင်မှာကြတော့ကျွန်တော်ကိုချာလီနဲ့တွေ့ဖက်တေးဥဆောင်ရတယ်ပေါ့နော်အစပိုင်းတော့ရှိုးရှိုးရှမ်းရှမ်းတော့ဖြစ်တာပေါ့ဒါယောက်ျားလေးနှစ်ယောက်တေးဥဆောင်ရတာလीအခန်းလေးပေါ့နော်ဟိုဒါပေမဲ့ကိုခွန်ဆက်ပိုင်းဆိုတဲ့ကာရက်တာပေါ့နော်စိတ်အပြည့်သွင်းလိုက်တာဗျာဟိုင်းတော့သွင်းတဲ့အခါကျတော့တေးဥဆောင်မှာအခက်ခဲမရှိတော့ဘူးတော့အဆင်ပြေပေါ့နော်ဒီဒရိုက်တာကြီးကလည်းတဘောကြရတယ်ကျွန်တော်ဒါအဆင်ပြေသွားတယ်ပေါ့ကျွန်တော်အားလုံးကိုစားဘယ်တော့မှတောင်းပန်ကြပါတယ်ကျွန်တော်တို့ဒီစောင့်မျှော်နေတဲ့ပေးကြတွေပေါ့နော်ဖြစ်မလာတယ်ပေါ့နော်ကျွန်တော်တို့လည်းဒီအများကြီးအားခဲထားတာဖြစ်လာခြင်းတို့ပေါ့နော်စကားလေးဖြစ်လာခြင်းတို့ဒီဇလန်တွဲလေးရဆိုရင်ပိတ်တဲ့တွေအပိမှုအခိုင်မာရထားတာပေါ့နော်ဒီဇလန်တွဲမရိုက်ခင်ကလေးကကျွန်တော်တို့ဒီဝတ္ထုပါခဲ့ရစာအုပ်ပါခဲ့ရပေါ့နော်ဒီအချင်းနာမုံရဲ့စီးဆိုတဲ့ဝတ္ထုကအရင်အောင်မြင်ပြီးသားဝတ္ထုတစ်ခုကိုကိုကဇလန်ပြန်ရတဲ့အခါကျတော့ဒါ challenge အရင်ဖြစ်တယ်ပေါ့နော်အရင်ခက်ခဲတယ်ဘာလို့ဆိုတော့ခွန်ဆက်ပိုင်ဆိုတဲ့နေရာကသူတို့ကပိတ်တဲ့တွေရဲ့အမြင်မှာသူတို့စာဖတ်ရင်လည်းပေါ့နော်အသွေးထမ်းမှာသူတို့လူချင်းတဲ့ပုံစံလေးတိဆောက်ထားပြီးသားဒါကျွန်တော်တို့ဆိုတဲ့စာဖတ်ရင်အဲ့လိုကျွန်တော်တို့လူချင်းတဲ့ဇက်ကောင်နေရာမှာကျွန်တော်တို့မျက်နှာလေးရစမြင်အောင်ထားပြီးသားသူတို့မြင်အောင်ထားတဲ့ character တခုကိုကိုကလိုက်ပြီးတော့ရှင်းနိုင်ဖို့ဆိုတာအရန်ခက်ခဲတယ်ပေါ့နော်ဟိုတကယ်လည်းမရှင်းနိုင်ခဲ့ပါဘူးသူတို့လူတယောက်တယောက်မြင်အောင်ထားတဲ့ပုံစံကမတူဘူးလေဒါပေမဲ့ဒ
ကျွန်တော်ဒီခွန်စားပိုင်ဆိုရဲစကောက်မှာပါဝင်ပြီးတော့ညောင်းမှာပေါ့နော်ဒီပိတ်တက်တွေကလည်းသူ့ရဲ့အမြင်နဲ့ထပ်တူကြရဲလို့အများစုကပြောကြတယ်အဲ့တော့လည်းကျွန်တော်အရင်ဝမ်းသာပါတယ်ကျွန်တော်ဘာလို့ပိတ်တက်ရဲ့ဒီသဘောကျတဲ့စကောက်တင်ရမှာကျွန်တော်ပါဝင်တိုးဆောင်ခွင့်ရခဲ့တာကိုဆိုတော့ကျွန်တော်အရင်လည်းဝမ်းသာတယ်ဒါပေမဲ့ဖြစ်မလာသေးတဲ့အတွက်လည်းတောင်းမှန်ပါတယ်လို့ဘယ်
me, don't put a mouse of Tajia. Being Salan, pretty dirty to poja la la bono, pretty dirty to poja la, you know, the who luck can be the Bahamas or MDV, Pippi, Papi, you know, Pabella can luck and Salambuza yemi, Blue Lomale. Salambuza, you know, to poja, pretty dirty to poja made routine, you know, Ara, Sakam, you know, go on deals on Pirabono, or not be a guideline, you know, deals on Pio Mava.